Hello မလားကျွန်တော်ဒီနေ့ပြောပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနည်းဖြစ်နေပါတယ်ဒီ page ကိုမသိနားမလဲဘယ်နဲ့သူရဲ့ page မှာဘလို့အမှားမျိုးတွေဘလို့ post ဘလို့ content မျိုးတွေတင်ခဲ့ပြီးတော့ကျွန်တော် page quality အနည်းဖြစ်သွားခဲ့တဲ့ဆိုမှဒီနေ့ဒီ page အားလုံးအသေးစိတ်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page မှာတင်ထားတဲ့ video အားလုံးကသူကိုယ်တိုင်ရိုက်ပြီး original video တင်ထားပြီးတဲ့ original video တင်ထားတဲ့သူရဲ့ page မှာဘာကြောင့် report လာမှာ page quality အနည်းဖြစ်သွားခဲ့တဲ့ဆိုမှဒီ video မှာအားလုံးပြောပြရှင်းပြမှာဒီအနည်းအောင်နဲ့အစင်းအောင်ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဆိုအားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page ကကျွန်တော် service အထားတာဆိုရင်တော့10ရက်12ရက်လောက်ရှိတော့ကျွန်တော်ဒီ page ကိုကျွန်တော်တိကျလေး set up လုပ်ထားပြီးတော့ကျွန်တော် reach recognition တော်တော်လေးကောင်းလာတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးအများဖြစ်သွားခဲ့ပြီဆိုရင်ကျွန်တော် page မှာ video တွေ upload တင်နေ post အသစ်တွေ upload တင်နေလူအများစီအများပဲဒီ page မှာရှိတဲ့ follower အများပါစပြီးတော့ကျွန်တော် reach recognition ကျတော့ခဲ့တယ်ဒါပေမဲ့ဒီ page ကိုကျွန်တော်တိကျလေးပြုပြင်လိုက်တဲ့အချိန်မှာတော့ဒီ page က reach recognition တက်လာတယ်အဲ့တော့ကျွန်တော်တစ်ချက် live group နဲ့ပြပေးမယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် last 28ရက်ဒီမှာဆိုလို့ရှိရင်သူတို့ဆို people reach တဲ့ဒီမှာဆိုရင်2သိန်းအထက်ကိုရှိတယ်ပေါ့နော်ပြီးလို့ရှိရင် Englishman ဆိုလို့ရှိရင်4000အထက်ကိုရှိတယ်အိမ်တော့သူတို့ဆိုဖြစ်ချင်တဲ့ဒီမှာဒီဥစ္စာဆိုရင်1000ဂရမ်ရှိတယ်ဒီဥစ္စာဆိုရင်ရာဂရမ်ရှိတယ်အခုဆိုဒီဥစ္စာဆိုရင်4000အထက်ကိုဖြစ်လာခဲ့ပြီး Englishman တွေကအခု people reach ဆိုရင်2သိန်းကျော်တော့ခဲ့ပေါ့နော်ဒီ page ကအခု request review တင်ပြီးအားလုံး set up လုပ်ပြီးတော့မယ်ဆိုဒီ page ကပိုပြီးမှအဆင်ပြေတော့ခင်ဗျပိုပြီးကောင်းတော့ခင်ဗျ okay အဲ့တော့ဒီ page ကဘလို့အမှားမျိုးလုပ်ခဲ့ပြီးတော့ကျွန်တော်သူရဲ့ page quality အနည်းဖြစ်သွားခဲ့တဲ့ဆိုအားလုံးကျွန်တော်ပြပြပေးမယ်အဲ့တော့ဒီ page ကပြောတိုင်းမှာသူရဲ့ page quality ကိုတစ်ချက်တော့ပြန်ကျွန်တော်တစ်ချက်ရှင်းပြပေးမယ် new page experience တော့တစ်ချက်နေတော့မယ်ပြီးလို့ရှိရင် page quality တစ်ချက်နေတော့မယ်ဆိုရင်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် pages average ဆိုမှာ page quality အနည်းဖြစ်နေတယ်အောက်မှာ down view ရော page ပြထားတယ်အောက်မှာတစ်ချက်ကြည့်မယ်ဆိုရင် strike 3ချိန်ထိထားတယ်ဒါပေမဲ့ဒီ page ကပြောတာသူရဲ့ page မှာတင်ထားပြီးတော့အားလုံး original video ဖြစ်တယ်ဘာကြောင့်သူ page မှာ strike ထိလဲဆိုရင်ဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့အချိန်မှာတော့ဒီ page မှာတင်ထားတဲ့ video မှာနောက်ကန်တစ်ချင်းလေးထည့်ထားတယ်အဲ့နောက်ကန်တစ်ချင်း YouTube channel ကို download ဆွဲပြီးမှအခြား editing software တစ်ခုနဲ့ download ဆွဲပြီးအဲ့တစ်ချင်းထည့်ပြီးတော့တဲ့ချက်မှာနောက်ကန်တစ်ချင်းထည့်ပြီးတော့တဲ့ချက်မှာအဲ့နောက်ကန်တစ်ချင်းတစ်စင်တူစာ strike ထိမဒီလို့အနေအဖြစ်တော့ခဲ့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော် page အတွက်နောက်ကန်တစ်ချင်းထည့်ချင်တယ်ကျွန်တော် original video အတွက်ကိုယ်ပိုင် video အတွက်နောက်ကန်တစ်ချင်းထည့်ချင်ဆိုကျွန်တော်တို့ဒီ Facebook page ခေတ်တဲ့ student မှာ no copyright song ရှိအဲ့ဒီ song ကိုကျွန်တော် download ဆွဲပြီးထည့်တော့ရတယ်အခြားကျွန်တော်တို့ဒီ YouTube channel တစ်ချင်းလေးတွေ YouTube channel က no copyright song လေးကျွန်တော် download ဆွဲပြီးထည့်လို့မရပါဘူး YouTube channel က no copyright song ရ YouTube channel အတွက်တည်တံ့ဖြစ်တယ်ကျွန်တော် Facebook page အတွက်ဆိုရင် Facebook page မှာပေးထားတဲ့ no copyright song တည်တံ့ကိုကျွန်တော် download ဆွဲပြီးထည့်လို့ရတယ်နှစ်ခု match လုပ်ပြီးတော့လို့မရပါဘူး match လုပ်ပြီးတော့မယ်ဆိုရင်အနည်းနဲ့အမြန်ကျွန်တော် page ကိုလေးအနည်းဖြစ်တော့ခဲ့တဲ့ Elsa နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတချို့ကျတော့ဒီ video မှာနောက်ကန်တချင်းမှာကျတော့မြန်မာတချင်းလေးထည့်ထားတယ်မြန်မာတချင်းထည့်ထားပြီးတော့ချက်ချင်း straight မလာဘူးပြောတယ်မှန်ကန်ပါတယ်ချက်ချင်း straight မလာပါဘူးမြန်မာတချင်းကနည်းနည်းကြာမှတင်ပြီး45ရက်နေတင်ပြီးဂျပန်60နေတချို့ page ဆိုရင်တင်ပြီးဂျပန်90နေမှဒီ straight လာတဲ့အတွက်ကျွန်တော်မြန်မာတချင်းနဲ့ပတ်သက်မှလုံးဝတင်ပြီးတော့လို့မရပါဘူးဒီနေ့ကျွန်တော်တစ်ခါလေးပြောပြတချို့ကြာရှိရဒီ live stream နေစီအောင်တဲ့လူတွေ live stream နေပြီးအလုပ်လုပ်တဲ့လူတွေဒီဗမာတချင်းနေဖွင့်မှမိမိကြောကြောတွေဖွင့်မှ live stream နေပြီးတော့ဒါပေမဲ့ live stream နေတော့ရတယ်ဒါပေမဲ့အရှိ live stream နေပြီးတော့ရှင် view တွေကြာတာခဲ့ reach တွေကြာတာခဲ့ကြာတော့ရှင် page မှာဒီ straight လေးတွေ report တွေလာတော့ page ကိုအနည်းအဝါပြတ်ခဲ့တဲ့အတွက်ကျွန်တော်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးOkay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်တော့ပေါ့ဆိုရင်ဒီ page ကိုဘယ်လိုပြင်သွားရမလဲဘယ်လို request တွေတင်ပြီးသွားရမလဲဆိုကျွန်တော်ပြပြပေးမယ်နောက်တစ်ခုကဒီ page မှာအမှားကြတော့သူရဲ့ page မှာတင်ထားတဲ့ video ဒီ page admin ကိုယ်တိုင်ခဏခဏဝင်ပြီးကြည့်တယ်ခဏခဏအခြား group ပေါင်းများစွာမှာ sharing လုပ်တဲ့ကျွန်တော်အဲဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးကျွန်တော် page မှာတင်တော့ပြီးတော့ခဲ့တဲ့ video ပြန်ဖွင့်ကြည့်ချင်တယ်ဆိုလို့ရှိရင်ပြန် download ဆွဲပြီးကြည့်ပါဒါမှမဟုတ်ရှင်အခြားဖုန်းတစ်လုံးအခြား internet တစ်ခုကနဲ့ကိုယ်တငယ်ချင်းဖုန်းဒါမှမဟုတ်အခြားလူရဲ့ဖုန်းတစ်လုံးနဲ့ပြန်ဖွင့်ကြည့်လို့ရတဲ့ example ဒါပေမဲ့တင်ပြီးတော့တဲ့ admin account နဲ့ပြန်မဖွင့်ကြည့်လို့မရပါဘူးเนาะဒီဥစ္စာတစ်ချက်သတိထားပါလုံးဝ share လုပ်လို့မရပါဘူး okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုရင်ဒီဥစ္စာဘယ်လို request တွေတင်ပြီးသွားရမလဲဆိုတော့အားလုံးပြပြပေးမယ်အဲ့အတွက်ဒီ page မှာရှိတဲ့အမှားနဲ့ပတ်သက်ကျွန်တော်အားလုံးဖြတ်ပြီးမှဒီ page မှာဆိုရင်နောက်ထပ် business ပတ်သက်အားလုံးဖြတ်ပြီးမှဒီ page မှာလည်းကျွန်တော် Viber နဲ့ T-shirt လေးပြပြတဲ့ video file လေးနဲ့ download ဆွဲရမယ်ဥစ္စာဘယ်ကတော့ download ဆွဲရမလဲဘယ်လို edit လုပ်ပြီးသွားရမလဲ no copyright song ကိုဘယ်ကတော့ download ဆွဲရမလဲဆိုမှဒီ account owner ကျွန်တော်တို့ Viber နဲ့အသေးစိတ်ပြပြတဲ့ video file နဲ့ပို့ပြီးတဲ့ကျွန်တော်ဒီ page မှာအားလုံးနားလည်သဘောပေါက်မှာအခုတည်းရဲ့ page မှာဆိုအားလုံးကိုယ်ပိုင် video original video လုံးဝ issue တွေ looking တဲ့ video လေးတွေတင်ထားရှိတယ်ကျွန်တော် request တွေတင်ဖို့အစင်းဖြစ်တဲ့ကျွန်တော်ဒီမှာ request တွေတင်ဖို့ကျွန်တော် link လေးပြတာရှိတယ်ဒီ link ကတစ်ဆင့်တော့ကျွန်တော် request တွေတင်ပြဖြစ်ပါတယ်အဲ့တော့ကျွန်တော်အိမ်စုတင်ပြီးတော့ဒီနေ့တစ်ချက်သွားမယ်အတွက်ကျွန်တော်သူ page မှာဒီ strike 3ချင်လာတဲ့အတွက်ကျွန်တော်ဒီနေရာနဲ့မဖြစ်မနေတော့တင်ရမယ်ပြီးရှင်ဒီတစ်ချက်နေတော့မယ်နောက်တစ်ခုကျကျွန်တော်ဒီမှာတစ်ချက်နေပြီဆိုရင်ဒီအောက်မှာဆိုရင်ကျွန်တော်ဒီ page နာမည်တစ်ချက်ရေးပြီးထည့်သွားမယ်အဲ့တော့ကျွန်တော်ဒီ page နာမည်တစ်ချက် copy ကူးပြီးသွားမယ်
တစ်ချက်လာပြီဆိုကျွန်တော်ဒီမှာတစ်ချက်နေပါမယ်နောက်တစ်ခုကျကျွန်တော်လက်ရှိသုံးတဲ့ email တစ်ခုကျွန်တော်ထည့်သွားမယ့်အတွက်ကြောင့်ကျွန်တော်လက်ရှိသုံးတဲ့ email တစ်ခုကျွန်တော်တစ်ချက်ပေါ်ရေးလိုက်ပါမယ်ကျွန်တော်ဒီ email နေမှာဆိုကျွန်တော်လက်ရှိသုံးတဲ့ email တစ်ခုကျွန်တော်ထည့်လိုက်မယ်ပြီးရင်ကျွန်တော်ဒီ user တစ်ချက်ကျွန်တော်ဒီမှာဆို page URL link ထည့်သွားမယ့်အတွက်ကြောင့်ကျွန်တော်ဒီ page home ကိုတစ်ချက်ပေါ်လိုက်မယ် profile ပုံစံ page ဖြစ်တဲ့အတွက်ကျွန်တော် profile page ကိုတစ်ချက်သွားမှဒီအပေါ် link ကိုတစ်ချက် copy ပြရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်လာပြီးမှဒီမှာ page လုပ်ပြီးထည့်သွားမယ်ကျွန်တော်ဒီမှာ link ထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာဆိုရင်ကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့ဥစ္စာဘလို့ဖြစ်တော့ခဲ့တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီမှာတေချာလေးစာရေးပြီးထည့်သွားမယ့်အတွက်ကြောင့်အဲ့ဒီစာမှာ asset လုပ်ပြီးထားတာရှိတဲ့အတွက်ကြောင့်ဒီစာတစ်ချက် copy မယ်ပြီးလို့ရှိရင်ဒီမှာကျွန်တော်တစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုဒီ page ရဲ့ URL link ပါနဲ့အားလုံးထည့်ထားတယ်နောက်တစ်ခုကျတော့ကျွန်တော်ဒီ page quality အနေနဲ့ဖြစ်တဲ့အခုနကတော့ report 3ချိန်အထိမှာ page quality အနေနဲ့ဖြစ်တဲ့ဥစ္စာ screenshot ထည့်သွားမယ့်အတွက်ကြောင့်ဒါတစ်ချက်နေမှာ screenshot edit လုပ်ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်ကတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ sign တစ်ခုကျွန်တော်ထိုးသွားလိုက်ရတယ်ပေါ့နော်အဲ့အတွက်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီမှာဆို Facebook service ဆိုပြီးနေပြီးကျွန်တော်ဒီ sign ဆိုတော့ပို့လိုက်ပါမယ်ကျွန်တော်ပို့လိုက်ပြီးဆိုဒီပုံစံဖြစ်လာမယ်ခဏစောင့်မယ် I'm not robot ကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီကနေ submit ဆိုပြီးပို့ပြီးသွားမယ်ကျွန်တော် request ပေးတဲ့အခါမှာတခြားလေး give ဆက်ပြီးသွားရပါတယ်အိမ်ဆုံးကျွန်တော် page မှာဘလို့အမှားမျိုးလုပ်ထားတယ်အဲ့ဒီအမှားနဲ့ပတ်သက်တခြားနားလေးသဘောပေါက်မှာအဲ့ဒီအမှားနဲ့ပတ်သက်တခြားဖြတ်ပြီးအဲ့ဒါမှကျွန်တော် request ပေးတင်ပြီးသွားရတယ်ဖြတ်ပြီးချင်းကျွန်တော် request ပေးတင်လို့မရဘူးအိမ်ဆုံးကျွန်တော် page မှာ content လေးတင်သွားရသေးတယ် content တင်ပြီးမှနည်းနည်းကြာပြီးဆိုတော့အဲ့ဒါမှကျွန်တော် request ပေးတင်ပြီးသွားရပါမယ်နောက်တစ်ချက်ကြည့်မစင်ကျွန်တော်တို့ request ပေးတင်ပြီးသွားတဲ့ဆိုတော့လုံးဝ successful ဖြစ်သွားခဲ့တယ်ပြီးလို့ရှိရင်ဒီ page တူတခြားလေး check out လုပ်ပြီးမှကျွန်တော်ဒီ email မှာစာပို့လာမှာပေါ့နော်အဲ့တော့ကျွန်တော်ဒီ okay တစ်ချက်နေသွားမှာနောက်ထပ်တစ်နေရာကျွန်တော် request ပေးတင်ပြီးသွားမှာကျွန်တော်အဲ့နေရာထားလိုက်သွားလိုက်မယ်ပြီးရင်ကျွန်တော်ဒီ user တစ်ချက်နေပြီးနည်းနည်းအောက်ဆင်းသွားမယ်ဆိုရင်မှာhome page တစ်ချက်ယူသွားမှာဒီမှာဆိုရင် affiliate မှာ link ပေါ့နော် affiliate မှာစာသားထည့်သွားမယ်အဲ့တော့ကျွန်တော်ဒီမှာအခုနစာသားပဲတစ်ချက်ပြန် copy လုပ်မယ်ပြီးလို့ရှိရင်ဒီမှာတစ်ချက် page load ထည့်သွားမယ်ပြီးရင်အခုနအတိုင်းပဲဒီ page quality အနေနဲ့ဖြစ်တဲ့ screenshot ထည့်မယ်ပြီးရင်ကျွန်တော်ဒီကနေ submit ဆိုပြီးပို့ပြီးသွားလိုက်ပါမယ်ကျွန်တော်ဒီမှာခဏစောင့်မယ်တချို့ရှိတယ် submit ပို့ရင်ချက်ချင်းထွက်တော့ခဲ့တဲ့အချိန်မှာကျွန်တော် Facebook team တဲ့ review ထည့်မရောက်ဘူးတဝက်တစ်ပြည့်ဖြစ်တော့ခဲ့တဲ့အချိန်နည်းနည်းပေးပြီးစောင့်ပေးလိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီနောက်ဆုံးတနေရာကျ request ပြီးတင်သွားမယ်ဒါကြတော့ကျွန်တော်တို့ page quality အကြောင်းအမျိုးအမျိုးဖြစ်တော့ခဲ့တဲ့ sharing ကြောင့်ဖြစ်စေ copy content ကြောင့်ဖြစ်စေအခြား issue ကြောင့်နေဖြစ်စေကျွန်တော်ဒီကနေမဖြစ်မနေ request ပြီးတင်သွားရမှာအဲ့တော့ကျွန်တော်ဒီမှာ Facebook page affiliate promotion ရဲ့ user တစ်ချက်နေသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလက်ရှိသုံးတဲ့ email တစ်ခုကျွန်တော်ထည့်သွားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ image page လို့ထည့်လိုက်ပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ page ကိုယူပြီးသွားမယ်နောက်တစ်ခုကျတော့ဒီမှာ request debut တင် server ပေါ့နော်ကျွန်တော်ပထမတစ်ခေါက်ဒုတိယတစ်ခေါက်ဒီ server တင်တယ်အခုတစ်ခါမှကျွန်တော်ဒီ server ထည့်ပြီးသွားရပါမယ်ပြီးချက်ပြီးမှကျွန်တော်ဒီမှာတစ်ချက် page လို့ထည့်မယ်ကျွန်တော်ဒီမှာဆိုရင် page URL link ပါနဲ့အားလုံးထည့်ထားပါတော့တစ်ချက်ဆွဲဆန်းပြမယ်ဒီမှာဆိုရင် page URL link ပါနဲ့အားလုံးထည့်ထားတယ်ပြီးလို့ရှိရင်နည်းနည်းအောက်ဆင်းသွားမယ်ဆိုကျွန်တော်ဒီက send ဆိုတာပို့လိုက်ပါမယ်sensor ကျွန်တော်ပို့လိုက်ခဲ့ပြီးဒီမှာ from service successfully ဆိုကျွန်တော်ပို့တော့လုံးဝအောင်မြင်တော့ခဲ့ပြီဆိုကျွန်တော် user တစ်ချက်နေလိုက်ပါမယ်နေပြီးတော့ခဲ့ပြီဆိုရင်သူ့ရဲ့ page ကိုကျွန်တော်တစ်ချက်ယူတော့ကျွန်တော်နည်းနည်းပါရှင်းပြပေးမယ်ကျွန်တော် page ကို request ပြီးတင်ပြီးတော့ခဲ့ပြီးရှင်းဆက်ပြီးကျွန်တော် page မှာအမှားမလုပ်ဘဲနဲ့ပုံမှန်လေး content မှာတင်ပြီးတော့ရမယ်လုံးဝ share မလုပ်ဘဲတင်ပြီးတော့မယ်ဆိုရင်ကျွန်တော် page ကတိတ်မကြခင်ပြန်ပြီးစဉ်းစားခင်မယ်တချို့တော့ customer တွေတစ်ချက်နားမလည်မှုတွေဖြစ်တော့သူတို့ကျွန်တော် service အဲ့ဒါကျွန်တော် service ယူပြီးလုပ်ပြီးကျွန်တော် video file တွေဒီစားရှင်းပြပေးတယ်ပြီးလို့ရှိရင်သူတို့တွေက copy post copy content တင်တဲ့ကောင် page quality ပြန်မစစ်နဲ့ထပ်ပြီးကြာတော့ဖြစ်နေဖြစ်တဲ့အတွက်ကျွန်တော်ဒီကိုစမ်းပတ်ပြီးတစ်ချက်ပြီးဆက်ပေးပါစိမ့်တာတော့ 100% စိမ့်ပါတယ်ဒီ page owner တော့ကျွန်တော်တေချာလေးပြောထားတယ်ကျွန်တော်ဒီ page owner တေချာလေးလိုက်နာပြီးတော့တယ်ကျွန်တော်ကိုယ်တိုင်ကြည့်တဲ့ကျွန်တော်အားလုံးတေချာလေးစစ်ပြီးလုပ်ထားတဲ့အတွက်ကျွန်တော်အားလုံး right ဖြစ်ပါတယ် okay ဒီနေ့ဒီကျွန်တော်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ page quality ပြန်ပြီးစိမ့်တော့ဖြစ်ပြီးစေကျွန်တော်ရဲ့ page ကျွန်တော် channel မှာ live group အနေနဲ့ကျွန်တော်တင်ပြီးတော့မှာဖြစ်ပါတယ်အရှိမှကျွန်တော် live group နဲ့ကျွန်တော်တင်ပြီးအများကြီးရှိပါတယ်ကျွန်တော်ဒီ page quality အကြောင်းအမျိုးအများဖြစ်တော့ခဲ့တဲ့ award ဖြစ်တော့ခဲ့တဲ့ ad minus ဖြစ်တော့ခဲ့တဲ့ဆိုလို့ရှိရင်တကယ် service page နဲ့ဆိုရင်တော့ offer by နံပါတ်1 content လုံးဝမြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်